account လေးတွေကိုအမျိုးအစားခွဲပါမယ်ရှင်ကလေးတို့အမျိုးအစားခွဲကြရအောင်ပါချေဘယ်ခေါင်းစဉ်အောက်မှာပါတာလဲဟုတ်တယ်တော်လိုက်တာ last course of say sale revenue ကဇယားတစ်ခုလုံးကြီးရဲ့အပေါ်ဆုံးอ่ะဟုတ်ပါတယ် stock ဒီတရက် March 2009လို့ပြောတာဆိုတော့ဟုတ်ပါတယ် return in what return in what ဆိုတာဟုတ်တယ် sale return မှန်ပါတယ် return out what ဆိုတာ partial return ဟုတ်ပြီနောက်တစ်ခုကရော heating and lighting salary and wage just ကလည်း expand ဟုတ်တယ် salary expand က expand ပဲrent and rate ကလည်း expand ဟုတ်တယ် premises ကတော့ non current assets ဟုတ်တယ် equipment ကလည်း non current assets motor vehicle non current assets receive ကိုရမယ့်ပတ်စံတွေကcurrent assets ဘဏ်ကနောက်တစ်ခုကရောဟုတ်ပါတယ် creditor တော့မဟုတ်ပေးတယ်ပဲကိုကသူများကိုပေးရတော့မှာဆိုတော့ဟုတ်ပြီ loan repayable in 3 year 3နှစ်နေမှပြန်ပေးရမယ့်အကျွေးတွေဆိုတော့နော်ဟုတ်ပါတယ်တော်ပါတယ် drawing ဘယ်သူနဲ့ရှင်းမလဲဟုတ်ပါတယ် drawing နဲ့ capital ကတတွဲရှင်းပေးရမယ်နော်သူတို့ကပိုင်ရှင်ရဲ့အရင်းတွေနဲ့ပတ်သက်လို့ပါအဲ့တော့ခြေတို့ရဲ့ inventory ရဲ့တန်ဖိုးသည်27ရက်ဖေဖော်ဝါရီလို့ပြောထားတာဖြစ်တဲ့အတွက်ကြောင့်မလို့သမီးတို့ဘယ်လိုဖြစ်မလဲခြေတို့စင်းရင်ပိတ်တဲ့နေ့ရဲ့ inventory ကိုလိုချင်တာမဟုတ်လားအဲ့ဒါဆိုရင်အဲ့ဒီ try ရဲ့အပြင်မှာရှိတဲ့ inventory သည် opening inventory လား closing inventory လားပြောပါအောင် try ရဲ့အပြင်မှာရှိတာဘာ inventory ဟုတ်ပါတယ် closing inventory ဖြစ်ပါတယ် okay ဒါဆိုတွက်ကြမယ်